မင်္ဂလာပါဇူလိုင်9ရက်နေ့ညပိုင်းဒီနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဆိုးသူအောင်ပါ PBSD ယာယီအဖွဲ့ခေါင်းဆောင်နေရာကနေဗိုလ်ချုပ်ကြီးရွှေစစ်ကိုနှုတ်ထွက်ခွင့်ပြုလိုက်ပါပြီကလေးမြို့မှာအောက်ဆီဂျင်ပြတ်လတ်မှုနဲ့ကြုံတွေ့ရပွဲရှိနေပါတယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ငင်းကြီးလုံငန်းစဉ်ဦးဆောင်အဖွဲ့ PBSD ရဲ့ယာယီအဖွဲ့ခေါင်းဆောင်အဖြစ်တာဝန်ယူခဲ့တဲ့ RCSS SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွှေစစ်ကိုကောင်းဆောင်အဖြစ်ကနှုတ်ထွက်ခွင့်ပြုကြောင်း PBSD ကထုတ်ပြန်လိုက်ပါတယ်။ဗိုလ်ချုပ်ကြီးရွှေစစ်ကရှမ်းပြည်အရေးနဲ့ရှမ်းလူမျိုးတွေအတွက်ပို့ပြီးအချိန်ပေးလှုပ်ဆောင်ခြင်းလို့ဆိုပြီးဇွန်လ29ရက်နေ့ကနှုတ်ထွက်ခွင့်တောင်းခံခဲ့တာပါ။ဒါကြောင့်ပဲဇူလိုင်9ရက်နေ့အစည်းအဝေးအပြီးနှုတ်ထွက်ခွင့်ပြုလိုက်တာဖြစ်ပြီးတော့ NCA EAO ရဲ့ထိပ်သီးအစည်းအဝေးဒုတိယပိုင်းပြီးမြောက်တဲ့အထိအဖွဲ့ကောင်းဆောင်အဖြစ်နိုင်အောင်မင်းအဖွဲ့ဝင်တွေအဖြစ်ဘူမူကြီးခွန်ဦးကနဲ့ဘူမူကြီးဆိုင်ငင်တို့ကတာဝန်ယူသွားမယ်လို့လည်းသိရပါတယ်။ဒီပြင်မှာအစည်းအဝေးထုတ်ပြန်ချက်ထဲမှာ NCA ကိုအခြေခံပြီးလက်ရှိနိုင်ငံကြီးအချက်အသဲကိုဖြည့်ရှင်းဖို့ကိုဗစ်ကာကွယ်ရေးလုပ်ငန်းတွေနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေအတွက်နိုင်ငံတကာအစိုးရတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ကိုလည်း PBSD ကဆုံးဖြတ်ခဲ့ပါတယ်။နောက်ဆုံးအနေနဲ့ရှမ်းပြည်မြောက်ပိုင်းမှာဖြစ်နေတဲ့ပြည်ပခတွေကိုသွေးဆောင်ဆွေးနွေးဖြည့်ရှင်းကြဖို့တိုက်တွန်းလိုက်ပြီးတော့7 ဇူလိုင်ရေးခင်းမှာကြာဆုံးခဲ့ရတဲ့သူတွေအတွက်လည်းဂုဏ်ပြုခဲ့ပါသေးတယ်။PBSD အဖွဲ့ကိုတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ရေးထိုးထားတဲ့အဖွဲ့ဝင်10ဖွဲ့နဲ့ဖွဲ့စည်းထားတာလည်းဖြစ်ပါရခင်ဗျ။ပဲခူးတိုင်းဒေသကြီးပြည်မျိုးက NLD လွတ်တော်ကိုယ်စားလှယ်ဦးကျော်စရနေင်ကိုယမန်နေ့ကစစ်ကောင်စီတပ်တွေတော့ဖြတ်ဝင်ရောက်ပြီးပစ္စည်းတွေကိုယူဆောင်သွားခဲ့ပါရ။နေင်ကနေတိမ်းရှောင်နေတဲ့ဦးကျော်စရကတော့တပြားတခိုးထက်ပို့သွားပြီလို့တုံ့ပြန်လိုက်ပါရ။တန်ဖိုးတိမ်း60ကျော်လောက်ရှိမယ်။အခုဒီလိုလောက်တာမင်းမဲစရိုက်စံလွန်အကြီးတယ်ဗျာ။စစ်တကအာဏာသိမ်းပြီးနောက်မှာကျွန်တော်တို့ပြည်သူတွေကမလုံခြုံတော့ဘူးဒီကောင်တွေကတပြတခိုးထက်ပို့သွားပြီလို့သူကပြောပါတယ်ကနောင်မင်းသားကြီးလန်စံမှုကွက်တဲ့ရွာဘဲရက်ကွက်လမ်းမကြီးနဘေးကနေအိမ်ကိုဇူလိုင်6ရက်နေ့မှာစစ်သားတွေကပစ္စည်းတွေလာတဲ့တော့တော့ကိုအိမ်ကြီးချင်းတွေကသူ့ကိုတဆင့်ပြန်ပြောပြခဲ့တာပါရွက်ကွက်ပွဲနှစ်ကြိမ်တတိုင်းအနိုင်ရခဲ့ဘူးတဲ့ဦးကျော်စရာကိုလည်းစစ်တကအာဏာသိမ်းပြီးချင်းဖေဖိုင်တရက်ကထိမ့်သိမ်းခဲ့ပြီးတော့ရန်အနေငယ်အကြမှာပြန်ပြီးတော့လွတ်ပေးခဲ့ပါတယ်အဲ့နောက်ပိုင်းကဆာလို့သူနဲ့အတူဇနီးနဲ့သားသမီးတွေကိုပါခေါ်ပြီးထွက်ပြေးသိမ်းရှောင်နေကြတာလည်းဖြစ်ပါရခင်ဗျ။အောက်ဆီဂျင်တင်လာတဲ့ကားတွေပုံတောင်ပုံညာဘက်မှာမိုးရွာလို့လမ်းပိတ်ဆို့နေတာကြောင့်ကလေးမျိုးတစ်မျိုးလုံးအောက်ဆီဂျင်ပြတ်လတ်မှုနဲ့ကြုံတွေ့ရပွဲရှိနေပါတယ်။ဒီကနေ့ညပိုင်းအထိသာအောက်ဆီဂျင်ကားတွေမရောက်လာခဲ့ရင်ကလေးမျိုးအချင်းတွေဟာစိုးရင်စရာဖြစ်နေပြီလို့မြေပြင်မှာလူမှုကွန်ရက်လှုပ်ဆောင်ပေးနေသူတယောက်ကပြောပါတယ်။ဇူလိုင်9ရက်နေ့ဒီဆိုရင်ကလေးမျိုးမှာကိုဗစ်နဲ့လွတ်တဲ့အိမ်မရှိသလောက်ဖြစ်လာပြီးလူတိုင်းမနှက်မိုးလိမ့်တာနဲ့အောက်ဆီဂျင်အရှာထွက်နေရတဲ့အခြေအနေဖြစ်တယ်လို့ဆိုပါရယ်။လုံခြုံရေးအရအမိမဖော်လို့ပေမဲ့လက်ရှိမြေပြင်မှာကုညီဆောင်ရွက်ပေးနေတဲ့လူမှုကုညီရေးအဖွဲ့ကတာဝန်ရှိသူတယောက်ကိုမျက်စိမှောက်ကဆက်သွယ်မေးမြန်းထားပါရယ်။ဟုတ်ကဲ့ကိုဗစ်နဲ့ကြုံနေရတယ်ဆိုရင်တော့တကယ်တော့တာကက်တဲ့အောက်ဆီဂျင်ပေါ့။အောက်ဆီဂျင်ကလုံးဝပဲဘူးဖြစ်မလဲ။ဟိုလုံးဝဘူးမရတော့တဲ့အချိန်တက်လက်မှုရောက်နေတဲ့အချိန်ရောက်နေပြီ။ကိုလည်းကျွန်တော်ဒီလူရောဝင်မှာခါတယ်လမ်းမပိနေရတဲ့အောက်ဆီဂျင်လုံးဝတက်လက်တဲ့အမျိုးသားဖြစ်တယ်။သူလမ်းမပိနေဆိုကျွန်တော်ဒီအောက်ဆီဂျင်သင်ရယူဒီဘက်ကကားကသူကကျွန်တော်လမ်းမှာပုံညာပုံတော်ဘက်မှာလေးတစ်စီးရကားလေးမှတစ်စီးရအူမာသူကမလန်ပိနေလားမနှစ်ဆင့်ချာမပိနေလေဘူးကျွန်တော်အောက်ဆီဂျင်တက်တာကားလေးအဲဆိုတော့ကျွန်တော်ဒီကိုချီမီတာမြောက်ခဲ့လို့ဆိုရင်ကျွန်တော်မျိုးဆိုးရင်မျိုးရောက်သွားနိုင်တယ်ဗျအော်ခုတော့တက်ကားပဲရှိမှာရနှစ်စီးလာမယ်လို့ကြားထားရတယ်ဒါပေမဲ့တစ်စီးကိုခုတော့တစ်စီးရတယ်ဆိုရင်ကျွန်တော်ကလက်ပလော့အချင်းကြီးကိုဟိုဟာဖြည့်ရှင်ပြီးနိုင်ခုတော့တစ်စီးမှမလာသေးတဲ့အတွက်ဖြစ်ဖြစ်ဖြစ်နေတယ်ကျွန်တော်မနေ့ကတိဆုံးရင်စုပေါင်း42ဦးရှိရက်ဟုတ်အဲ့မှာကျွန်တော်ဗုဒ္ဓဘာဝဗုဒ္ဓဝင်နေဟိုတကျူရဲ့မိတူစင်မှာတကျူစင်မှာ20ရှိရက်အဲ့ခရီးနေဒီကျွန်တော်မိမျိုးတင်းတူပြန်မဆက်နေလို့ရှိရက်အဆောစုပေါင်း42ရှိရက်မနေ့တင်ကိုလေအဲ့မနေ့တင်ကိုဘာဖြစ်လို့ဖြစ်သွားလဲဆိုတော့တွေးရညာကျွန်တော်အောက်ဆီဂျင်ပြက်လက်သွားအနေထားကြောင့်ဒီတိဆုံးညာရပြအဲ့ဆိုတော့ဒီနေ့ကအချင်းမျိုးခဲ့ကိုဆိုကျွန်တော်တို့ဆိုးနေတာရာခိုင်နှုန်းပြောက်တော့နေတယ်ဒီဆုံးမှုကြီးကကျွန်တော်တို့မျိုးနေခါနဲ့အော်မနေ့ကဒီဆုံးနေတာခြာရောဟာရောပါတော့ပါတယ်ကျွန်တော်တို့ကူရောဖြစ်နေတာလေဒါပေမဲ့ဘလို့ခေါ်မလဲကိုကဒီနိုင်ပြီးမှုတရား
လုပ်ပြီးတော့အကုန်လုံးဒီကိုပဲလို့ပဲတတ်မှတ်ပြီးမှခြိုက်တာပေါ့ဗျာဟုတ်ကဲ့အဲ့လိုတပေါ့ဗျာညဝဘလူးမျိုးဦးနေတာဒီမှာတမျိုးလုံးတိတ်ဆိတ်နေရပါဗျာတမျိုးလုံးတိတ်ဆိတ်ပြီးမှဟိုဟာဒီကျွန်တော်ပြောရမယ်ဆိုရင်တော့လေမူရည်လေမူချုပ်ကိုအောက်ဆီဂျင်တို့ကိုရုံးကန်နေရတယ်။အဲဒီနာရီရလည်းနာရီကိုကျွန်တော်တို့ဒီပုံမှန်ဆိုရင်ကျွန်တော်တို့ဒီရက်ကွက်တိုင်းမှာဒီဟိုနာရီကျောင်းရဆိုင်ဘူးတီအောင်ခြောက်ပြီးနေရခုချိန်မှာတော့နာရီကျောင်းရတွေတော့ဒီကျွန်တော်တို့ကျောင်းရတွေတော့မရတော့အနေထားပြောရရင်တော့ဟိုကကျွန်တော်တို့ဒီကမလောက်တော့ပါဗျာကြောက်တယ်မုန်းနေတော့မလောက်တော့တဲ့အနေထားအစီအချင်းမှဆိုရင်လည်းမင်းမိုးလင်းချင်းကျွန်တော်တို့အောက်ဆီဂျင်ရှာရနေတာဖြစ်နေပြမင်းမိုးလင်းရနေမိုးချုပ်ထိကိုအောက်ဆီဂျင်ရှာရတယ်စီးဆိုင်နေပတ်စီးဝင်ရတယ်ဒါစီးဆိုင်နေမှာကျွန်တော်မျိုးရဲမှာတော့တော်တော်လာဆိုလို့ဒီကအောက်ဆီဂျင်ရှာရလို့စီးဆိုင်နေရဲ့အဲ့ဒါပြီးကျွန်တော်တို့ဒီအဟာဒါနာလေးချပေးတဲ့နေရာလေးရှိရပြကျွန်တော်တို့ကလေပြည်သူမှပြည်သူလို့ဆိုမှစီစဉ်နေလေအဲ့လိုမျိုးလေဘလူးကောင်းတဲ့ကျွန်တော်အောက်ဆီဂျင်တန်းစီနေရာတွေမှာဒီအင်မီဂရန့်အင်မီဂရန့်နဲ့တို့အဲ့မှာဒီကျွန်တော်တို့ဒီအဟာကဏ္ဍလေးကျူရလေးရှိတယ်။ဒါကြက်ပနီးယားပနီးယားမှာပဲချိပဲချိမှာပါလိကျူးမယ်ဆိုမှကျွန်တော်တို့ဒီမျိုးကွန်မှာလေးတင်ပြရရှိအရှိမအဲ့နေရာမှာကြွားပြီးမှဒီစံတူးစံတူးပေါ်ရဆာရလေးကိုကြွားပြီးမှထူထမ်းပြထားရှိအားလေးတော့ကြွားပြီးမှခြံလူလေးတော့ရှိတယ်အဲ့လိုမျိုးဝင်လေးတော့ရှိတယ်ဗျ။တချို့ဥစုံဒါကထော်စီထော်လို့ကိုဟိုပူစစ်တဲ့ချိမှာအိမ်မှာလည်းနေရအဒီစားရအဲ့ဆိုရင်ကျွန်တော်ပြောချင်တာဒီရက်ကိုတန်ရက်ကိုတန်မှာဒီပူစစ်တဲ့လူနာရဲ့အိမ်ကိုမရှိတော့ရှာပါနေရအင်တာဗျူးအပြည့်စုံကိုမြစီမာ TV မှာကြည့်ရှုနိုင်သလိုမြစီမာ New in Bami ဆိုတဲ့ Facebook စာမျက်နှာကတစင်လဲဝင်ရောက်ကြည့်ရှုနိုင်ပါတယ်။သွေးမအေးရဲ့ရန်ကုန်ကလူငယ်တွေရဲ့ညနေခင်းသပိတ်စစ်ကြောင်ကိုဒီကနေ့ဇူလိုင်9ရက်နေ့ညနေ4နာရီခွဲအချိန်ကတာမွေမြို့နယ်မှာပြုလုပ်ခဲ့ပါတယ်။ Video File ကိုလည်းဖွင့်ပြခြင်းပါတယ်။တရုတ်နိုင်ငံမှာရာသီဥတုစိုးဝါမှုတွေကြောင့်လျှက်စစ်ပြီးပြတ်တောက်မှုတွေအလွန်များပြားလာပြီးတိုင်းပြည်ရဲ့လျှက်စစ်တာလူဝဲချက်အတွက်ကြီးမားတဲ့ထိုးနှက်မှုတွေဖြစ်နေပါတယ်။အဆိုပါအချင်းတွေဟာလာပေါင်းများစွာရှေ့ကျနိုင်တဲ့ပြဿနာတစ်ခုဖြစ်ပြီးတိုင်းပြည်ရဲ့စီးပွားရေးပြန်လည်နလန်ထမှုကိုထိခိုက်စေနိုင်သလိုကမ္ဘာလုံးဆိုင်ရာကုန်သွယ်ရေးကိုလည်းထိခိုက်စေနိုင်ကြောင်း CNN သတင်းကဖော်ပြပါတယ်။လျှက်စစ်တာပြတ်တောက်မှုနဲ့ကြုံနေရတဲ့တရုတ်ပြည်နဲ့တော်တော်များများမှလည်းညှဉ်းညူနေကြပါတယ်။တရုတ်နိုင်ငံရဲ့ထုတ်လုပ်ရေးဌာနဖြစ်ပြီးနှစ်စဉ်1.3 trillion ဒုမဟုတ်တရုတ်ထုတ်ကုန်တင်ပို့မှုရဲ့ဆယ်ရာခိုင်နှုန်းကျော်ရှိပြီးနိုင်ငံခြားကုန်သွယ်မှုရဲ့ကြီးမားသောဝေစုရရှိထားတဲ့ကွမ်တုံပြည်နယ်မှာလျှက်စစ်တအားကိုခွဲရမ်းနေရနေတာသလကျော်ရှိနေပါပြီ။လျှက်စစ်တအားခွဲရမ်းစနစ်ဟာအခုနှစ်ကုန်တဲ့အထိကြာရှည်နိုင်ကြောင်းတချို့အာဏာပိုင်တွေကသတိပေးနေတယ်လို့ CNN သတင်းကဖော်ပြခဲ့ပါတယ်။ကွမ်တုံပြည်နယ်တခုပဲမဟုတ်ပါဘူး။ယူနန်ကွမ်စီနဲ့ကုန်ထုတ်လုပ်ရေးအချက်အချာတွေဖြစ်တဲ့ကြည်ကျန်းအပါဝင်အ ਨੇ စုံပြည်နယ်ကိုကူဟာလည်းလျှက်စစ်တအားပြတ်တောက်မှုတွေနဲ့ရင်ဆိုင်နေရပါတယ်။လျှက်စစ်တအားခွဲရန်စနစ်ကစီးပွားရေးကိုမလွဲမရှောင်တာထိခိုက်စေပါလိမ့်မယ်လို့ခဲကာဘွန်လေးလာကြီးသုံးသက်သူရန်ချင်က CNN ကိုပြောကြားခဲ့ပါတယ်။လျှက်စစ်တအားပြတ်တောက်မှုကြောင့်ဂျွန်လာမှာတရုတ်စစ်ရုံတွေရဲ့ထုတ်လုပ်မှုနှေးကွေးသွားတယ်လို့လည်းသတင်းတွေထွက်ပေါ်လာခဲ့ပါတယ်ခင်ဗျာ။ပြည်ခဲ့တဲ့ရက်ပိုင်းကပြတ်ကျခဲ့တဲ့ရုရှားခီးတဲ့အသင်းလေရင်ရဲ့အပြည့်အစည်အစိတ်ပိုင်းတွေကိုရှာဖွေတွေ့ရှိပြီးဖြစ်ပါတယ်ဗီဒီယိုဖိုင်ကိုကြည့်အောင်ပါဇူလိုင်လ6ရက်အင်္ဂါနေ့ကလူ28ဦးလိုက်ပါသွားပြီးရုရှားနိုင်ငံရဲ့ဝေးလံခေါင်တည်တဲ့အရှိပြားကကမ်ချက်ကကျွန်းဆွယ်အနီးမှာပျောက်ဆုံးသွားခဲ့တဲ့ခီးတဲ့အသင်းလေရင်ရဲ့အပြည့်အစည်တွေကိုရှာဖွေရေးအဖွဲ့တွေကတွေ့ရှိခဲ့ပြီးဖြစ်ပါတယ်အဆိုပါလေရင်ရဲ့ကိုယ်တဲ့အစိတ်ပိုင်းတွေကို Ork Hawks ပင်လယ်နဲ့ကံရံတျှောက်မှာတွေ့ရှိခဲ့တာဖြစ်တယ်လို့ကံဖြက်ကပြည်내ရဲ့အုပ်ချုပ်ရေးမှူးကဆိုပါတယ်။လေရင်ရဲ့အပိုင်းအစတွေကိုဒေတာစံတော်ချိန်ည9:06မှာရှာတွေ့ခဲ့တယ်လို့ရုရှားလေကြောင်းအေဂျင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။
အင်္ဂါနေ့မနေ့အစောပိုင်းကစထွက်ခဲ့တဲ့ AN26 လေယာဉ်ဟာကမ်ချက်ကပြည်နယ်ရဲ့မြို့တော်ဖြစ်တဲ့ပက်ထရိုပါလိုဘက်ကနေပလာနာကန်းချီမြို့ကိုပြန်တန်းနေစဉ်မှာဒေသစံတော်ချိန်နေ့လယ်2နာရီမိနစ်40မှာပျောက်ဆုံးသွားခဲ့တာဖြစ်တယ်လို့ပြည်တွင်းတည်ယူပို့ဆောင်မှုကွက်ကဲရုံးရဲ့တာဝန်ရှိသူတူကပြောပါတယ်။ပလာနာလေဆေးကနေ9ကီလိုမီတာအကွာတက်မတ်စင်းသက်ချိန်ရောက်ဖို့10မိနစ်အလိုမှာအဆက်အသွယ်ပြတ်တောက်သွားခဲ့တာဖြစ်တယ်လို့အရာရှိတွေကဆိုပါတယ်။အမြင်ဝေဝါးမှုနဲ့လေပြင်းထန်မှုကြောင့်နှစ်ကြိမ်မြောက်စင်းသက်ဖို့ကြိုးစားစဉ်မှာကြောက်နံရံတစ်ခုကိုဝင်တိုက်မိခဲ့တာဖြစ်တယ်လို့အရေးပေါ်ဝန်ကြီးဌာနရဲ့သတင်းအမြစ်တွေကိုကိုးကားပြီးသတင်းတွေမှာဖော်ပြခဲ့ပါတယ်။အခုလိုဝေးလံခေါင်ဖျားတဲ့ဒေတာတွေကိုပြေးဆွဲပေးနေတဲ့ AN26 လေယာဉ်5စီးရှိတယ်လို့ကမ်ချက်ကအစိုးရကပြောပါရယ်ဒေတန္တရသေယူပို့ဆောင်ရေးဝန်ကြီးဌာနရဲ့ပြည်တွင်းလေကြောင်းကုမ္ပဏီကတော့1982ခုနှစ်ထုတ်ဒီလေယာဉ်တွေကိုစစ်ဆေးထားပြီးဖြစ်တယ်လို့ကြံ့ခိုင်မှုကောင်းနေစေပဲဖြစ်တယ်လို့ဆိုပါရယ် Сегодня произошла катастрофа ကနေပလာနာကိုပြန်တန်းတဲ့လေယာဉ်တစ်စီးဒီကနေ့ပြတ်ကျခဲ့တယ်စင်တက်ဖို့အတွက်မြင်ကွင်းမရှင်းလို့ဒုတိယကြိမ်ကြိုးစားတုန်းမှာအခုလိုအဖြစ်ဆိုးနဲ့ကြုံရတာဖြစ်နိုင်တယ်လို့ကမ်ချက်ကပြည်နယ်အုပ်ချုပ်ရေးမှူးဗလာဒီမီယာဆိုလိုဒေါဗ်ကဆိုပါလေ2ကီလိုမီတာလေယာဉ်အပိုင်းအစတွေကိုပလာနာမြို့မြောက်ဖက်5ကီလိုမီတာလောက်မှာတွေ့ခဲ့ရတယ်။ကိုယ်တဲ့ပိုင်းကကုန်းပေါ်မှာရှိနေပြီးလေယာဉ်ရဲ့အထက်ကအစိတ်ပိုင်းတွေကတော့ကမ်းခြေရေတိမ်မှာရောက်နေတယ်။အခုကယ်ဆယ်ရေးသမားတွေရောက်လာပြီးသူတို့ရှာနေတဲ့လေယာဉ်ဟုတ်မဟုတ်ပါအတည်ပြုဖို့လုပ်နေတယ်။ပြီးရင်တော့ကမ်ချက်ကပြည်နယ်ရဲ့ဒီနေ့အဖြစ်ဆိုးနဲ့ပတ်သက်ပြီးတိတိကျကျကောက်ချက်ချနိုင်လိမ့်မယ်လို့သူကဆက်ပြောပါတယ်။မြစီမတီဗီကိုကြည့်ရှုပေးတဲ့မိဘပြည်သူအားလုံးကိုကျေးဇူးအထူးတင်ပါတယ်။ COVID-19 ရောဂါအနေရကနေကင်းရှင်းကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်။ကျွန်တော်တို့သတင်းရင်နဲ့အတူတူပြန်ဆောင်ကြပါမယ်။